Good morning. Ini tuam lu ba. ရမုံတို့ကတော့အင်းထဲမှာပထမဦးဆုံးအင်းယိုရာငွေတဲ့ချီတဲ့ဆိုင်လေးတွေကိုတွားရောက်လည်လာခဲ့ပါတယ်။အဲဒီဆိုင်လေးတွေမှာကတော့ဒီအင်းလေးမှာကိုယ်တိုင်ရက်လောက်ထားတဲ့ချီတဲ့လေးတွေကိုလည်လာလို့ရတဲ့အပြင်ဈေးနှုန်းလေးတွေကလည်းအရန်ကိုတင့်တင့်တဲ့အတွက်လက်ဆောင်လေးပေးမယ်ဆိုရင်လည်းအရန်ကိုအဆင်ပြေပါရဲ့ရှင်။အခုတော့ရမုံတို့ကကြာပန်းလေးတွေကိုဝယ်ပြီးတော့အင်းလေးအလိုတော်ပေါက်ဖျားကိုဖူဖို့အတွက်ဆက်ပြီးတော့သွားလိုက်ပါအောင်မရှင်အခုတော့ရမုံတို့ကရှေးဟောင်းတမိုင်းဝင်အလိုတော်ပေါက်ဖျားကိုရောက်ပါပြီ။ရမုံတို့ကဖျားမှာကုနာဝယ်ခဲ့တဲ့ကြာပန်းလေးတွေကိုကတ်လူခဲ့တဲ့အပြင်ရွှေသင်္ကန်းလေးတွေကိုလည်းကတ်လူပြီးတော့ပူဇော်ခဲ့ပါတယ်။ဒီအလိုတော်ပေါက်ဖျားကလည်းရှေးဟောင်းတမိုင်းဝင်ဖျားတစုဖြစ်ပြီးတော့တကူကြီးရဲ့အတွက်ဒီအင်းလေးကိုရောက်တဲ့အခါမှာလည်းဒီအလိုတော်ပေါက်ဖျားကိုလည်းဝင်ရောက်ပြီးတော့ဖူးမြော်ခဲ့ကြပါလို့ရမုံကပြောချင်ပါတယ်ရှင်။ရမုံတို့ကတော့အခုဖောင်တော်ဦးဖျားကိုဖူဖို့အတွက်ဆက်ပြီးရောသွားနေရပါ
พยาเอမို့သူပါဘုံဝါပါဒါဘုပ္ပတဝေခရလားဟင်တရားသုံးအောင်လေနော်ဟုတ်ပြီလူရောပြဖရာဒီပေါင်းတော်ဦးဖះမှာတော့စင်းနုတော်ကတော့၅စုရှိပါရဲ့ပေါ့เนาะဒီစင်းနုတော်တွေကိုတရင်ကျုပ်ဆိုလို့ရှိရင်ဒီအနီးနားရွာတွေကဖုံးရင်းကြောင်းနေရပေါ့เนาะပင့်ဆောင်ပြီးရောပူဇော်ကြတယ်တဲ့ဒီအထဲမှာဒီအလဲကစင်းနုတော်တစုကဘလူးမာကိုပင့်ဆောင်လို့မရဘူးပေါ့เนาะတခါကဒီစင်းနုတော်၅စုကိုတဲ့လှေနဲ့ပင့်ဆောင်တဲ့အခါမှာလှေကမှောက်သွားပြီးရောဖះတွေကိုရင်ငုတ်သမားရင်းနဲ့ပြန်ပြီးတော့ရှာဖွေတဲ့အခါမှာတော့ဒီဖျားလေးစုကိုပဲတွေ့ရပေါ့နော်တဆူကလုံးဝကိုရှာလို့မရဘူးတဲ့နောက်တော့မှဒီအလဲစင်းတူတော်လေးရတဲ့သူ့နေရာသူပြန်ပြီးတော့ရောက်နေရကိုတွေ့ရပါတယ်ပေါ့နော်အဲအားကြောင့်မို့ဒီစင်းတူတော်လေးကိုတော့တဲ့သူကចောင်းဆောင်ဖျားအဖြစ်နဲ့ပဲထားရှိပါတယ်တဲ့တတင်းကျွလာပြင်းနဲ့ចောင်းတော်ဝင်ပွဲမှာဆိုရင်တော့ចန်တဲ့ဖျားလေးစုကိုတော့ចောင်းကိုပြန်ပင့်ပြီးတော့ဖျားပွဲတွေကိုအကြီးအကျယ်ကျင်းပကြပါတယ်တဲ့မင်းဆောင်ဖရာရဲ့ဒီဖရာရဲ့မူလပေါ့နော်မူလပေါ့ဆောင်းမင်းတာ68ခုမှာရဲ့ခင်ဗျားရဲ့ပေါ့နော်အဲဒီပုံကတော့ဒီလိုလေးဒါပေမဲ့ဒီလူတွေကရွှေသင်္ကန်းကိုကတ်ရင်ကတ်ရင်ကတ်ရင်နဲ့ဖရာထူထူထူပြီးတော့အလုံးပုံစံလေးဖြစ်သွားတကယ်မူရင်းပုံကတော့ဒီလိုမျိုးလေးဖရာရှိသူတွေလေးပါနော်ဖျားပူပြီးတဲ့အခါမှာတော့ရမုံတို့ကဘိုက်ဒေတာအစာနေတဲ့အတွက်ဖောင်တော်ဦးဖျားဆောင်ထဲမှာရှိရဲပမ်းမမဆိုတဲ့စားတောက်ဆိုင်ဒီမှာရမုံတို့ကမနှက်စာသွားစားနေရပါရှင်ရည်ချက်ကြောင့်ရည်ချက်ကြောင့်ဆက်လေးနော်ဒီချက်တော့ဒီချက်ပါရည်ချက်ကြောင့်ဆက်ငါးခမင်းနဲ့ဒီချက်ဒီမှာပုံကြောင့်ဘာစီတားကြီးကောင်းကြီးတော့အော်ဒါကဒီဒီကောင်းကြီးကြီးတော့ကကြိုရိုးလေးနဲ့လုပ်ထားဆက်လုပ်ကရည်ချက်ကြောင့်လေးကငါ့ကိုပြပါမယ်ရည်ချက်ကြောင့်လေးပါကိုစားချက်ကြောင့်ဒါဒါတူမှုကြောင့်တွေ့ချင်းအဲ့ဒါကျင်းနေတော့မတူဘူးသူကတကယ်။ကျေစားလိုက်ပါဦး။ဒါတော့ဖောင်တော်ဦးဖောင်တော်ဦးပြာကောင်းတယ်။ပြာကောင်းတာပတ်မမစားတော့ဆိုင်နေနော်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်ရမုံရဲ့ဗီဒီယိုလေးကိုကြည့်ရှုပေးတဲ့အရောက်ချင်းစီတိုင်းကိုရမုံကကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်။တတ်တာ။